မင်္ဂလာပါထင်ရပြောအစီအစဉ်နဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဆိုတော့မင်းညာကျွန်တော်ရွေးချယ်ပြီးတော့မှ City Go Boss Spa Go Boss နဲ့ပွဲစလုံးအကျိုးနိုင်ရရှိခဲ့တယ်ဒီနေ့ညလည်းကျွန်တော်တို့နိုင်ပွဲတွေဆက်ယူမယ်ဆိုတော့ထုံးစံတိုင်းမှာကျွန်တော်ဂျိုဒန်ဘောလမ်းလျှောက်ရတာကြိုက်တဲ့ကောင်ဆိုတော့ risk ယူရတယ်ကြိုက်တယ်ဆိုတော့ဒီနေ့ညပွဲတွေအများကြီးရှိတဲ့အထက်မှာကျွန်တော် risk အများဆုံးအသင်းပေါ့နော်နှစ်သင်းကိုဒါရွေးချယ်ပေးသွားမယ်ပထမဆုံးကတော့ကျွန်တော်တို့ Arsenal နဲ့ Brentford အသင်းဖြစ်ပါတယ်ဆိုတော့နှစ်သင်းစလုံးအနေထားကိုကြည့်မယ်ဆိုရင် Arsenal အသင်းအနေနဲ့6လပိုင်းကနေအခုတက်ထိဒါရှုံးပွဲမရှိသေးဘူးကောင်းမွန်တဲ့ချိန်စွမ်းနဲ့ဇေယျထိတ်ဆုံးမှရက်တည်နေတယ်ဒီနေ့ညမှာကအနိုင်ယူပြီးတော့ဇေယျထိတ်ဆုံးကိုဆက်ပြီးတော့ကာကွယ်နိုင်မလားဗောနော်ဆိုတော့တစ်ဖက်က Brentford အသင်းတွေလည်းအချက်မဟုတ်ဘူးကျွန်တော်တို့ဒါဒီနှစ်ဒီယာဒီမှာခြေစွမ်းနေမှန်နေတယ်နောက်တစ်ချက်က Giant Killer လို့ခေါ်တဲ့အသင်းကြီးကိုဒုက္ခပေးနိုင်တဲ့Giant Killer ဆိုပြီးတော့ဒါတင်စားခေါ်ထားကြတယ်ဗောနော်ဆိုတော့နှစ်သင်းစလုံးမှာတူညီတဲ့အာသာချက်ကဒီ set piece လို့ခေါ်တဲ့ Tegan ဘောကနေတဆင့်ကျွန်တော်တို့အမြင့်ဘောကနေတဆင့်ဒါဂိုးတွေရယူနိုင်ကြတယ်ဗောနော်နောက်ထပ်တစ်ချက်ကျွန်တော်တို့ခံစစ်ပိုင်းမှာလဲ Brentford ရဲ့ low blocker နာမည်ကြီးပဲ Arsenal ရဲ့ခံစစ်ကတော့ဒါအကောင်းဆုံးခံစစ်ထဲမှာပါဝင်နေတယ်ဗောနော်သို့ပေဒီ Arsenal မှာဒီနေ့ညအတွက်ဒါအားနည်းချက်လေးတွေရှိလာနိုင်တယ်ဗောဘာလဲဆိုတော့ကျွန်တော်တို့အဓိကအားထားရတဲ့ခံစစ်မှု Gabriel ကို Saliba ကိုဒါဒိုင်ယန်ပြဿနာတွေနဲ့ဒီနေ့ညပွဲမှာပါဝင်လာဖို့မသေးကြဘူးနောက်တော့ Trossard တို့ကျွန်တော် Harvard တို့ကလည်းကြက်ခိုင်မှုမပြေဝသေးဘူးဒီပေါ်မှာ Adidas အနေနဲ့မင်းကိုထုတ်เสียရရှိတယ်အမီတို့ပဲဆိုစေကမူ Arsenal အသင်းအနေနဲ့ Emre Engwin မှာဆိုလို့ရှိရင် PRP ကစားတဲ့ဟန်ရှိတယ်နော်ဆိုတော့ဒီကနေ့ည Arsenal အသင်းအနေနဲ့ဒါ Brentford အသင်းကိုအများကြီး PRP ပြီးတော့ကစားလိမ့်မယ်သူက PRP မှုတွေကကျွန်တော်တို့ဒါ Brentford ရဲ့ခံစစ်ကိုဖောက်ထွက်ပြီးတော့ဂိုးတွေရယူနိုင်မလားကြည့်ရမယ်တစ်ဖက်က Brentford အနေနဲ့လဲကွင်းလေဘိုင်းမှာအဓိကထားပြီးတော့ ball long position 35 to 40လောက်ယူပြီးတော့တံပြန်တိုက်စစ်ကနေတစ်စစ်ဂိုးပြန်ရယူဖို့ကြိုးစားလိမ့်မယ်ဆိုတော့ဒါတစ်စလုံးပေါ့နော်ဒီနေ့ညတော့မြန်မြန်ဆက်ဆိုင်ကြည့်ရမယ်ပွဲပဲခြေတဲ့အဲ့ကြည့်ရမယ်ဆိုတော့ Arsenal အနေနဲ့တလုံး40အရှုံးနဲ့ဖွင့်ထားတယ်ဂိုးပေါင်းမှာတော့3လုံး60စားလောက်ဖွင့်ထားတယ်ဆိုတော့ဂိုးပေါင်းတွေကျွန်တော်ခဏမေ့ထားပြီးတော့ကျွန်တော်တော့ဒါ body ပွဲပဲရွေးချယ်ချင်ပါတယ်ဆောင်းလဲဝင်လာပြီဆိုတော့ဆန်လာပိုင်းနဲ့ရောက်လာပြီဆိုတော့ Arsenal အသင်းနေနဲ့ကျွန်တော်တို့နှစ်စဉ်နှစ်တိုင်းဒါမင်းကုန်းထုတ်ဆရာလေးတွေပေါ်လာပါပြီပေါ့နော်ဆိုတော့ဒီကနေ့ညမှာတော့ကျွန်တော်ကတော့ဒါ Arsenal အသင်းနေနဲ့နိုင်မယ်ဆိုလို့ရှိရင်တော့မှဒါဂိုးအပြတ်မဟုတ်ဘဲနဲ့1-0လောက်နဲ့ပဲဖြတ်သွားလိမ့်မယ်ဒါမှမဟုတ်တေးရလက်တစ်ခုဖော်ဆောင်နိုင်လိမ့်မယ်လို့ပဲမြင်တယ်ဆိုတော့ကျွန်တော်ဒီညကတော့ပြား40နဲ့ဒီ Brentford back ကနေပြီးတော့စွန့်စားကြပါတယ်ဆိုတော့ဒီကနေ့ကကျွန်တော်ရွေးချယ်မှုကတော့ Brentford body ဖြစ်ပါတယ် Okay နောက်ထပ်တစ်ပွဲကျွန်တော်တို့ Leeds နဲ့ Chelsea ပေါ့နော်ဆိုတော့ Chelsea ကတိတဲ့အတိုင်းပဲလက်ရှိမှာခုနပွဲဆက်တိုက်လောက်ကဒါရှုံးပွဲမရှိသေးဘူးပြီးခဲ့တဲ့ Arsenal နဲ့ပွဲမှာတောင်မှကျွန်တော်တို့အားထားရတဲ့ကွင်းလေကစားသမားခိုက်စီတို့အထုတ်ခံရပြီးတဲ့နောက်မှာ Arsenal ကိုဒါတကူသွင်းနိုင်ခဲ့တယ်သွင်းနိုင်တဲ့အပြင်ပွဲစဉ်တစ်လျှောက်လုံးလဲ PR ပေးနိုင်လာတာတွေ့ရတယ်ဆိုတော့ဒီနေ့မှာကောနော်တန်ဆင်းစုံမှာရှိတဲ့ Leeds အသင်းကို PR ပေးပြီးကစားလာနိုင်မလားကြည့်ရမယ် Leeds အသင်းကတော့ခြေစွမ်းမတည်ငြိမ်မှုတွေနဲ့ဒါပွဲတွေဆက်နေရတာပေါ့နော်ဆိုတော့ဒီအသင်းအသင်းတစ်ဆုံတဲ့အပေါ်မှာဖွင့်ထားတဲ့ Jadon ဒီ Chelsea ဘက်ကလည်း level 90ရှုံးဆိုတဲ့ Jadon ကတော့အင်မတန်ဒါပြော့တယ်လို့မြင်ရတယ်ပေါ့နော်ဂိုးပေါင်းကြီးကတော့380သားဖြစ်တဲ့ဂိုးပေါ်ကြတဲ့လူအနေနဲ့တော့ဒီကနေ့ညတော့ဂိုးပေါ်တွေနဲ့ကောင်းလိမ့်မယ်လို့ထင်တယ်သို့ပေဒီကျွန်တော်အမြင်ကတော့ဘိုဂီအနေနဲ့ဒိုင်နေအနေနဲ့ဒါ level 90စားဖွင့်လာတာက Chelsea မှာမနေနေအောင်လှုပ်ထားတဲ့သဘောပေါ့အနည်းဆုံး Chelsea တကွန်းသွင်းမယ်လို့ကတော့ဒါလူတိုင်းကတော့ယုံကြည်နေမှာပဲသို့ပေကျွန်တော်တော့ဒီညတော့ဘိုဂီချေရအောင်ထက်ကောက်ပြီးတော့ Chelsea ကိုဖက်ကံပါမယ် Leeds body နေကြပါတယ်ဆိုတော့ဒီညကျွန်တော်ရွေးချယ်မှုကတော့ Leeds body ဖြစ်ပါတယ်ဆိုတော့ဒီကနေ့ညကျွန်တော်ရွေးချယ်တဲ့ပွဲစလုံးကဒါအကုန်လုံးဘက်ကံပြီးရွေးချယ်ထားတဲ့ပွဲဖြစ်တဲ့အတွက်ဒါလူကြီးမင်းတို့နဲ့စဉ်းစားကြရအများကြီးရှိနိုင်ပါတယ်ကျွန်တော်ပြောခဲ့သလိုပဲကျွန်တော်ကထင်ရပြောကပါထင်ရပြောပါတယ်လူကြီးမင်းတို့လည်းထင်ရကစားနိုင်ပါတယ်ဘောလုံးဆိုတာအလုံးကြီးမှာဘာမှမဆိုဖြစ်သွားနိုင်ပါတယ်ဆိုတာပြောကြရင်းနဲ့ပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်ဥဒ္ဒါနဲ့ကျွန်တော်လူကြီးမင်းတို့အတွက်နိုင်ပွဲယူဆောင်ပေးတဲ့ Rock Guide ဒီလိုဖြစ်ပါတယ်ကျွန်တော်တက်ဆက်မှုကိုနှစ်သက်တယ်သဘောကျတယ်ဆိုတော့ကျွန်တော် YouTube channel လေးရော subscribe လုပ်သွားဖို့follow လုပ်သွားဖို့မမေ့ကြပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်